ငါ့ကိုတခါလေဝက်မစားကိုရှယ်ပြီးတော့ဗောငါဆောက်ထားဖုန်းကြီးကြောင်းလာကြည့်လေမင်းတို့ဆရာတော်ကြီးတော့ဒီမှာတဲဘူးလေကွာငါဖုန်းကြီးကြောင်းနေဘင်္ဂလားဒေ့ရှ်မှာလည်းငါဆောက်ထားပြီဘာတွေပြောတာယူတလူလူကြောင်တလူလူပေါတလူလူနဲ့ဘာကောင်းနေမှန်းလည်းမသိဘူးဆိုတော့အခုဆရာဆရာမတွေအတွက်အဓိကပြောတာနော်ဆရာဆရာမတွေအခုအလုတ်ပါထွက်ရမယ်အချိန်ကြီးရောက်ကြောက်လို့ကပန်းသွားပြီမင်းတို့ဘာလို့ကပောက်က
တယ်အမှန်ကမင်းတို့ထိုးကြွေးတာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bigboss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေစဉ်ရဲ့အတိုင်းမှာသတင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Channel မှာနေ့တိုင်းမှာ live issue အားပေးနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ကျွန်တော်ဆက်လက်ပြီးတော့ video ကိုတောင်းမှ reaction လုပ်ကြည့်လိုက်အောင်နော်ပြီးတော့ဒီကြောင်းဆရာဆရာမတွေအဲ့အတွက်ကျွန်တော်စိုးရိမ်တာတွေကိုကျွန်တော်ပြောချင်တာအခုကျွန်တော်ပြောမယ့်ကိစ္စကမြန်မာတနိုင်ငံလုံးမှာပညာရေးဝန်ကြီးကအခုနွေရာသီမှာတဲ့เนาะကျောင်းဆရာဆရာမတွေအားလုံးကိုယ်စိတ်နဲ့ကိုယ်အသုံးလုံးတွတ်တင်ပြရမယ်တဲ့เนาะဒါလျှို့ဝှက်ထုတ်တယ်ဌာနတွေကိုညွှန်ကြားထားတယ်ဆော့ဆရာဆရာမတွေအများကြီးပဲကျွန်တော်လာတိုက်ပြောပြเนาะတို့ကဟိုပမာပြီမှာအလုပ်ကိုင်လဲရှာပါတို့ရဲ့ professional ဖြစ်တဲ့ဆရာဆရာမအလုပ်ကိုကြောင်းမှာတို့စတင်တဲ့အလုပ်ကိုလည်းတို့ကလုံလုံကျုံကျုံလုပ်ချင်အခုပညာရေးဝန်ကြီးဌာနကเนาะဘိုးမင်းအောင်လှိုင်ဒီတခိုးပေါ့ဗျာဒီတခိုးဖားတာအဲ့တခိုးတနေ့တနေ့ဘလို့ထမင်းစားလဲမသိဘူးပြည်သူလူထုရဲ့ဒီဘန်ဒါငွေတွေခိုးပြီးတော့တမိသားစုလုံးဝန်ပေါ်ဝန်ရောက်လို့ဝမ်းလျှောတာတို့လေနာတာတို့မဖြစ်ဘူးလားမသိဘူးเนาะဟောတနေ့တော့ဖြစ်ကျွန်တော်ဒီကောင်ပြောနေပြီဆိုဒီကောင်ဖြစ်ကျွန်တော်ပါဇက်အရန်စီးတယ်ကျွန်တော်တကယ်ပြောတာဘုခင်ညွန့်တုံးကလည်းကျွန်တော်ပြောခဲ့တာနော်ဘလို့ကျွန်တော်ပြောရမလဲဆိုတော့ပညာရေးဝန်ကြီးဌာနကကျောင်းဆရာဆရာမတွေဗမာတနိုင်ငံလုံးနော်အာသုံးလုံးတွတ်တင်ပေးရမယ်တဲ့ဗမာနိုင်ငံတနိုင်ငံလုံးမှာခင်ဗျားတို့စဉ်းစားကြည့်90နှစ်ရာဂိုင်းနှုံးစစ်ဖြစ်နေ28ရာဂိုင်းနှုံးမယ်စစ်လွတ်တာဒါတော်မှဖောက်တာခွဲတာသိတယ်မလားရှော့တိုက်ဒုံးနဲ့ပြစ်တာဒါတွေဖြစ်နေတာပြီးတော့တက္ကသိုလ်တွေဝင်စည်းခံနေတာစာတင်ကြောင်းတွေပိတ်လိုက်တာဆရာဆရာမတွေပြန်ပြီးဆွဲခံနေရတဲ့အချိန်မှာမြင်းကြံတို့မုံရွာတို့နော်စကိုင်းတိုင်းတို့မကွေးတိုင်းတို့အဲ့ဒီဘက်ဒီအာသုံးလုံးတင်ပေးရမယ်တဲ့နော်တွတ်တော့အရေးကြီးနေတယ်သိလားလှုပ်ရှားတာလှုပ်ရှားတာကိုပြောတာပညာရေးဝန်ကြီးတဲ့ဗျာကျွန်တော်ဒီကောင်ရဲ့ history ကိုလိုက်နေနော်ဒီကောင်စားတာမျိုးတာဆိုးတာကြီးလဲကျွန်တော်သိတယ်ဒီကောင်ပေးနေရဂါနေရတာကြီးလဲကျွန်တော်သိဆိုတော့ခင်ဗျားတို့ကျွန်တော်ပြောပြအမေရိကန်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုပုံစံကိုပြောပြအမေရိကန်နိုင်ငံဟာ what ကိုမတင်ဘူး why ကိုတင်ပြီးဗမာပြည်မှာက what ကိုတင်ပြီးဆောင်မွေးပွဲဖြေခိုင်းတာ why ကိုမဖြေခိုင်းဘူး okay နော်ဒါရိုးရိုးရှင်းရှင်းလေးပဲကျွန်တော်ပြောတာအရင်လဲကျွန်တော်ပြောနေကြအဲ့လိုကျွန်တော်ဘာကြောက်ပြောရတယ်လဲဆိုတော့အမေရိကန်တက္ကသိုလ်တွေကမြန်မာပြည်မှာခင်စဉ်းစားကြည့် chemistry တို့ physics တို့ zoology တို့ biology တို့အများကြီးဗျာ history တို့အများကြီးပဲမရှိတာ journalism ပဲเนาะ journalism နဲ့ပတ်သက်လို့တက္ကသိုလ်ကြီးတစ်ခုမှာဌာနကြီးတစ်ခုဖွင့်ပြီးတော့ပါနိုင်ငံတကာကကျွမ်းကျင်တဲ့ဆရာတွေเนาะမြန်မာပြည်ကလည်းကျွမ်းကျင်တဲ့ဒီဆရာတွေကိုဖွင့်ပြီးတင်ပေးတဲ့ journalism major မရှိဟုတ်ပလားဘာလို့သူတို့အကြောင်းနေပေါ်မှာစိုးလို့ဒါကျွန်တော်အမှန်တိုင်းပြောပြတာအခုစစ်ဖြစ်ဆရာဆရာမတွေကိုယ်တိုင်ပြန်ပြီးဆွဲခံနေရကရားတက်ကတော့ပေါင်မုခဆိုရင်နော်အဲကရားဒေတာမှာထောင်မှာအချခံရဒါသူတို့ပဲကြီးညာတာဟုတ်ပြီလားအဲဒါကိုအာသုံးလုံးလိုက်တင်ပေးရမယ်တဲ့ကရားပြည်ရဲ့89ရာဂိုင်းနှုံးကမြန်မာစစ်တပ်ရဲ့အုပ်ချုပ်အောက်မှာမရှိတော့နော်ဒါ ው လေတိဖို့လို့အခုကတော့ရှမ်းပြည်နယ်တို့နော်
မကွေးတိုင်းတို့စကိုင်းတိုင်းတို့မန္တလေးတိုင်းတို့မှာဆိုမလုံးဂျုံတဲ့နေရာတွေဒီဆရာဆရာမတွေကိုလွတ်ပြီးတော့အာသုံးလုံးတင်ခိုင်းမယ်တဲ့လူတွေထမင်းစားဖို့တော့ဘလို့နေရမလဲမသိဘူးသူအာသုံးလုံးဘယ်သူကလာတဲ့နော်ဟိုအုံနှောက်ကိုပြောတာပါဖားလွန်ရားလွန်တဲ့အုံနှောက်ကိုကျွန်တော်အံ့ဩတာအခုကျွန်တော်ပြောပြီရှင်းရှင်းပြောရင်ဆရာဆရာမတွေသွားတင်ရမယ်အဲ့ဒီမှာကြော်ညာကြီးတွေထွက်မယ်အမျိုးမျိုးဒီကောင်တွေလုပ်မယ်အဲ PDF တွေကလည်းဒါ NaN CDN နော်ဒါ CDN မလုပ်တဲ့ဆရာမတွေဖန်အဲ့ဒီမှာဒီကောင်တွေတဲ့ပေးမှာထိုးကြွေးတာကိုပြောတယ်နော်အမှကဘာကိုပြမယ်ဆရာဆရာမတွေအဖမ်းခံရတယ်လုတ်တဲ့လုတ်ကွက်ကိုပြောတာဟုတ်ပြီလားဆိုတော့အမေရိကန်တက်ကူမှာအဲ့လိုမဟုတ်ဘူးအမေရိကန်မှာအဲ့လိုကနကျွန်တော်ပြောတဲ့ physics ဌာနဆို physics နဲ့ပတ်သက်တဲ့လူသုံးကုန်ပစ္စည်းတွေထုတ်ဗမာပြည်မှာတက္ကသိုလ်တွေအများကြီးခမ physics ဌာနကဘက်ထရီအိုးတစ်လုံးထွက်လာကျွန်တော်မေးမယ်အဲ့ဒီပေါင်မုတ်ခတို့အဲ့ဒီပညာရေးဝန်ကြီးတို့အဲ့နွားတွေကိုမေးမှာခွေးကျင်ခွေးကျင်နွားကျင်နွားကျင်အောက်တန်းစားတွေနော်ကျွန်တော်ပြောပြီဒီကောင်တွေဘာမှမတတ်ဘူးဘာကောင်တွေမှမဟုတ်ဘူးစောက်ကြီးမပါတဲ့ကောင်လာခဲ့စားမှာမင်းတို့ဘိုးလို့ထောက်ကူလာစုပ်ပြတ်တက်ထွက်သွားမှာโอเคဆိုတော့ဒီဘက်ကတက်ကတူတွေမမကမ်မစီဒီပတ်မန့်ဆိုရင်နော်ဓာတ်ရုံးနဲ့ပတ်သက်တဲ့ပစ္စည်းတွေထုတ်ဆေးဝါးတွေထွက်လာအောင်လုပ်တယ်ဟုတ်လားလူသုံးကိုရင်မွှေးတွေအမွှေးကြိုင်တွေထွက်အောင်လုပ်တယ်โอเคတဘောက zoology department ဆိုတလိษံအနေရလာနိုင်မဲ့နော် resource ကိုရှာတလိษံတွေကိုလည်းပြန်ပြီးတော့เนาะစောက်ရှောက်ပြီးတော့တဘာဝပဝန်းကျင်နဲ့ရှိနေတဲ့ဂေဟာစနစ်တွေကိုလေ့လာเนาะအဲ့ဒီတက်ကတူကထွက်တဲ့ပစ္စည်းတွေကိုကဘာကြီးပေါ်မှာရောင်းနေကြတာเนาะခင်ဗျာဒီမှာလာကြည့်ချီကာဂိုအီလက်ထရိုနစ်ဆိုတာချီကာဂိုယူနီဗာစီတီကထုတ်တာဖစ်စစ်ဌာနကမ်စီဌာနတွေအင်ဂျင်နီယာရင်းဒီပတ်မန့်တွေအကုန်ပေါင်းပြီးထုတ်ထားတဲ့ပစ္စည်းပေါ်မှာပေါ်ခင်ဗျာစီတကားလန်ကိုဝက်တထောင်ရှင်းနိုင်မောင်းလို့ရတဲ့ဆက်ရှိခင်ဗျားတို့မြင်ဘူးချင်းကျွန်တော်အိမ်မှာရှိကျွန်တော်ပြလို့ရတယ်လို့ထုတ်ထားတာတုံးဆွဲတဲ့လူတွေလည်းတက်တာတယ်တက်ကတူလည်း finding ပြန်ရဗမာပြည်ဘာမှထွက်ဘူးဗမာပြည်ကတက်ကတူထုတ်ပေးတဲ့ဥစ္စာကျွန်တော်ပြတကောင်นี่တီထွင်ပြီးတော့ဒီပညာရေးဝန်ကြီးတို့ပေါ့မုတ်ခါတို့အဲ့လိုညွန်ကြားပြီးထွက်တာခင်ဗျာဘက်ထရီလေးတစ်လုံးတော့မထွက်ဘူးလွတ်လပ်ရေးရပြီးတဲ့ကနော်ကာလအတန်တော်ကြာလေးမှဟို GDI ဘာညာအဲ့တော့ကတော့ရရှိလိုက်တယ်ဟုတ်လားဦးနေဝင်းတမမစနစ်တုန်းကအဲ့လိုလေးတွေရှိခဲ့တယ်အခုဘာမှမရှိဘူးမြန်မာပြည်တက္ကသိုလ်ကဘာမှမထွက်ဘူးဗျဒီကောင်တွေလူတို့အတွက်ဘာမှမပေးနိုင်ဘူးတက္ကသိုလ်ဆိုတဲ့ဆိုင်းပုတ်ကြီးတွေတက်ထားတာနော်ဘာအဆင်းမှကိုမရှိဘူးဒါကြောင့်နိုင်ငံတကာတော့မင်းတို့ဗမာပြည်ကဘွဲ့သုံးလို့ကိုမရဘူးဖြစ်ဘာဖွားတီကိုဖြည်လာတာဖွိုင်းနေကိုဖြည်လာတာမဟုတ်ဘူးလေဆိုတော့ပေးခြင်းနဲ့မက်ဆေ့ကတလောက်မလုံးဂျုံတဲ့ကာလမှာဒီလိုလောက်ရသလားလို့ဆရာဆရာမတွေအကုန်လုံးတော့ဒီကောင်နေပြုတ်ခွက်ညွန်ကြားပြီးတော့အခုတွားကြရမယ်တဲ့အာသုံးလုံးတဲ့ဩဗမာပြည်မှာအဲ့လောက်အာသုံးလုံးအရေးကြီးနေလားကွယ်ဟမ်ဗမာစာတီဒုစာမင်းတို့ပြောတာငါလက်ခံပါတယ်မင်းတို့အတိုင်းမဲ့ငါပြောမယ်ဒါပေမဲ့မင်းတို့စစ်ဘုတ်ချုပ်တာသမီးတွေမင်းတို့တာသမီးတွေအကုန်လုံးနိုင်ငံသားမှစာသွားတင်နေတာဓမ္မစာတိဒုစာလားကွာဗမာနိုင်ငံနဲ့ပါပဲနေဗမာပဲကြီးဗမာပဲပြောကွာကဲသူများတွေကိုလိုက်ဒုက္ခပေးတာတလောက်မလုံးချုံမငိမ့်ချမ်းတဲ့ကာလမှာဆရာဆရာမတွေကထိုးကြွေးတာအခုသူထိုးကြွေးတာကုန်နေပြီအခုရိုဟင်ဂျာတွေရောဘန်ဂလီတွေရောအကုန်လုံးဟာညင်းနေညင်းနေရုပ်တန်ကြီးတွေထွက်နေလဲညင်းတာပဲစောက်ညင်းတော်တန်တဲ့ကောင်စောက်တုံးလေးတစ်စက်မှမကြောက်မင်းတို့ခတ်မှမှာခတ်တထန်ပြောမှာပြီးတော့အကုန်သက်ခိုးကြဖို့ကြီးပဲနော်အချိန်ချင်းရတ်တရားယူတဲ့ကောင်လဲဝင်ကြီးပြန်ဖြစ်လို့ဖြစ်ဘာကောင်နေမှန်းလဲမသိတော့ဘူးကွာငါမင်းတို့စိတ်ညစ်တယ်မင်းတို့မြင်ရကြားရတာလीတနေ့တနေ့အဲ့ဒီတိုင်းပြည်တော့လीစိတ်ဆင်းရဲရတလားအခုဆရာဆရာမတွေတောကမီးတွေရောက်မလုံးဂျုံတဲ့ကာလကြီးမှာလုံဂျုံမှုလည်းမပေးနိုင်သူ့ဖင်အောင်မလုံဂျုံတော့ဘူးเนาะဘုံမင်းအောင်လိုက်ကိုပြောလိုက်ဟုတ်ဒီပညာရေးဝန်ကြီးဆိုတဲ့ကောင်ဒီကောင်စောက်ဖားဒီကောင်ငတ်ဖား
ဒီကောင်စားတော့ဝါတာတွေငါတနေ့ပြောဦးမယ်သိတယ်ကျွန်တော်တို့သိတယ်ဆိုတော့တိတ်များလွန်းတယ်ဗျတိုင်းပြည်ကိုဒုက္ခပေးတာတော်တော်များတယ်ဗျတော်ပြီဗောတော်ဆိုနော်အခုအောက်ကလည်းလေအဲဟာဒီလည်းမလျှော့ဖြစ်ပြက်ခင်ဗျားတို့တော်တော်အချိန်နေဆိုးတယ်ဗျဆိုတော့အဲ့ဒါတစ်ချက်ပြီးတော့ဘုံကြီးကြောင်းနေဘုံကျဲတယ်ကျွန်တော်ကြည်ညာကျွန်တော်ရုတ်တံပြတယ်လीခင်ဗျားတို့ဘုံကျဲတာဘုံမကျဲခင်တော့ရုတ်တံကျွန်တော်မှရှိခင်ဗျားတို့ဘုံကျဲပြီးရုတ်တံလည်းရှိအဲ့ဒါကျွန်တော်ဘာပြန်ပြောလဲဆိုတော့ဘုံကြီးကြောင်းနေတင်းနေမှာတဲ့တဘုံကြီးကဝင်နေနေလို့လေဟာရှိသမျှဖရာကုန်းနေမင်းတို့စစ်စခန်းနေဆောက်ထားတယ်လीမရှာတော့မှဖြစ်တာကြည့်ရတကယ်ဗုဒ္ဓဘာသာရင်ကျင်းမှုအကုန်ပြည့်စည်ကုန်နေမင်းတို့အဲ့ဒီဖရာပပလည်းယူစခန်းလုပ်ထားတယ်လीအဲ့မင်းတို့လည်းအောက်ဆင်းနေလीကဲတဘောကဖရာကုန်းတက်ပြီးတော့စစ်စခန်းနေအကုန်လုပ်ထားတယ်ဒါလည်းမဖြစ်သင့်ဘူးကွာဖရာဖရာစစ်ကစစ်တခြားစီပဲအခုမင်းတို့တိမ်ထဲမှာတခါတည်းမောင်မောင်ကြီးဘယ်များရောက်နေတယ်လဲဆိုတဲ့ဥစ္စာငါတင်ပေးဦးမယ်မင်းတို့ဟာတိမ်ကြီးထဲမှာသိုးနေကြတာဟာဖုန်းကြီးကလည်းအဲ့ဒီမှာတရွရွာလေဟာဘာကြီးလဲဒီနိုင်ငံဘလို့တွေဖြစ်ကုန်မလဲကုစရာစင်မရှိတော့ဘူးလားဟမ်ခုဖြစ်နေတဲ့ပြဿနာဘာလဲဆိုတော့ဒီကောင်အကုန်ထိုးကျွေးနေတယ်ဒီကောင်ထိုးကျွေးတာတကောင်လုတ်ပိုင်ခွင့်နေတယ်ကအကုန်ရောက်ဒါကြောင့်ချုပ်ပြောတယ်ခင်ဗျားတို့စစ်တိုင်းဌာနချုပ်ကြီးကြောက်အကုန်တိုက်တော့အဲ့ကောင်ကြရင်အဲ့ကောင်လုတ်ပိုင်ခွင့်မရှိတော့ဟုတ်မလားကျွန်တော်ဒီတခါတော့ပြောပြီအကုန်တိုက်အကုန်ရှင်းတော့ခင်ဗျားတို့ဟိုရန်သူတေးသေးလေးတွေဟိုစခန်းတေးသေးလေးလိုက်တိုက်အကောင်မကြဘူးအဲ့ကောင်လုတ်ပိုင်ခွင့်ဘောင်းစုံနဲ့လူဘောင်းစုံကိုဒုက္ခပေးမှာဒီကောင်ကလူသားတွေကိုဒုက္ခပေးဖို့မွေးဖွားလာတဲ့ကောင်ဒီကောင်လူကောင်မဟုတ်တာတေချာသွားပြီတိမ်နေတဲ့အလောင်းနေသူကလူအသက်တည်းခေါင်းဆောင်ကောင်တယောက်ဆိုရင်ဒီလိုမဟုတ်ဘူးလေခင်ဗျားပြောတော့ဖက်ဒရယ်သွားမယ်ဆိုတိုင်းရင်းသားတွေလည်းဖက်ဒရယ်ပဲပြောနေတယ်လေကဲဒီမှာဆုံမှတ်ရောက်ပြီလေအပါကြောင့်အဲ့ဒီဆုံမှတ်အကောင့်ထဲမှာပေါ်နိုင်တာဒါရှင်းနေတာပဲနော်တိုင်းသားတွေလည်းဖက်ဒရယ်ခင်ဗျားတို့ကလည်းဖက်ဒရယ်လုပ်မယ်ပြောတယ်လေဟုတ်အခုကြတော့စစ်ခေါ်ရင်စစ်လာတယ်တဲ့ကျဲမင်းတို့ပြောပုံကစစ်ကိုဘယ်သူမှမခေါ်ဘူးမင်းတို့ဘာသာမင်းတို့အာဏာဝင်ယူလာတာနော်ဘယ်သူမှမခေါ်မင်းတို့ဘာသာမင်းတို့အာဏာဝင်ယူလာအေးဟို NLD အုပ်စုကတိုင်းကြီးအမိုက်သိအဲ့အမှမင်းတို့ကယောက်ျားမခံနိုင်ဘူးအာဏာတက်သိမ်းလိုက်တယ်ဒါပဲငါသိတာဟုတ်မလားဟိုဘက်ကဟာကြီးလည်းအချိုးပြေတာမဟုတ်ဘူးဆိုတော့ငါတို့ကလူတို့အတွက်ပြောတယ်ဘယ်ဘက်မှမလိုက်ဘူးနော်တခိုးတွေအတွက်ငါကောင်းရကောင်းကြောင်ပြောစရာအကြောင်းလည်းမရှိငါတိုင်းသူပြည်သားလှဲနေလှီအောင်ညင်းဆောင်မကြံရပိုင်ခွင့်ကိုနေတိုင်းစားမျိုးဆို့ပြီးတော့လူတွေကိုဒုက္ခပေးနေတဲ့ကောင်တေးရင်တေးမတေးရင်စိုးတက်မတက်ရရင်အဲ့ဒီမှာမင်း paralyze ပေါ့ကွာလေဖြတ်ပလက်လက်မင်းတို့ကြုံကိုကြုံမယ်ငါပြောပြီငါပြန်မနာဟာငါ့ကိုတခါတည်းဝက်မစားကိုရှဲတူပေါ့ငါဆောက်ထားဖုန်းကြီးကြောင်းလာကြည့်လိမင်းတို့ဆရာတော်ကြီးကြောင်ဒီမှာတဲဘူးတယ်ကွာငါဖုန်းကြီးကြောင်းနေဘင်္ဂလားဒေ့ရှ်မှာလည်းငါဆောက်ထားပြီဘာတွေပြောလားယူတလူလူကြောင်တလူလူပေါ်တလူလူ ਨੇ ဘာကောင်နေမှန်းလည်းမသိဘူးဆိုတော့အခုဆရာဆရာမတွေအတွက်အဓိကပြောတာနော်ဆရာဆရာမတွေအခုအလုတ်ပါထွက်ရမယ်အချိန်ညောက်ကြောက်လို့ကဖမ်းသွားပြီမင်းတို့ဘာလို့ကပောက်ကျင်းရတယ်အဲဆရာဘသူတွေကိုဖမ်းသွားတယ်ကျောင်းသားဘသူတွေကိုဖမ်းသွားတယ်ဆရာမဘသူတွေကိုဖမ်းသွားတယ်အမှန်ကမင်းတို့ထိုးကျွေးတာမင်းတို့ထိုးကျွေးနေတာမင်းတို့ထိုးကျွေးတာအခုဆရာဆရာမအလှရောက်ပြီးရင်နောက်တစ်ခုမင်းတို့ထပ်ထိုးကျွေးမယ်နော်ဒါကြီးကတော့များလွန်းတယ်ဘုကြုံမှုကြီးမင်းအောင်လိုက်ခင်ဗျားကျွန်တော် respectfully စကားပြောမယ်ခဏဒီကိစ္စရက်တန်းကရက်မရက်ရင်ခင်ဗျားကျွန်တော်တိုက် Okay ကျွန်တော်ပဲ့ပဲ့နေနေတိုက်ခင်ဗျာဟုတ်လောက်ပဲအားလုံးကျေးဇူးတင်တယ်ကျွန်တော်ကိုရှယ်လေးပါဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ